အားလုံးပဲမင်္ဂလာပါရှင်ထူးခြားချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီကောင်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဒါသာဖြစ်သူကိုရက်ဆက်စွာတက်ခဲ့ပြီးဖတ်ခင်ရင်ဖြစ်သူနဲ့လက်ထက်ခဲ့တာကြောင့်ဖောင်တဲ့အနေ၄၀ချမှတ်ခံခဲ့ရတယ်တတင်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ထူးခြားချန်နယ်မှာစီစဉ်မဖြစ်တင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုအမြဲတမ်းတည်ကျနေစေရင်တ
MS category ကိုတက်ခဲ့တဲ့အတွက်လူသက်မှုနဲ့ထောင်နဲ့အနည်း၄၀ချမှတ်ခံရပါတယ်။ MNA Masculia ကသူမရဲ့ယောက်ျားဖြစ်သူ John Mas category ကိုမတက်ခင်နှစ်ရက်သုံးရက်အကြာတိညှိနှိုင်းနှိမ့်ဆက်မှုတွေလည်းပြုလုပ်ခဲ့ပါတယ်။သူမရဲ့ယောက်ျားကိုတက်ပြီးတဲ့ချိန်မှာတော့သူမရဲ့ဖခင်ဖြစ်သူနဲ့အမဖြစ်သူတို့ရဲ့အကူအညီနဲ့အလောင်းကိုဖျောက်ပြခဲ့ပါတယ်။အသက်30နှစ်အရွယ်အမနာမက်စလီယာကသူမရဲ့ဖခင်နဲ့အမဖြစ်သူတို့ရဲ့အကူအညီနဲ့သူမရဲ့ယောက်ျားဖြစ်သူအသက်38နှစ်အရွယ်ဂျွန်မက်စကယ်ဂူရီကလူသက်မှုနဲ့ပြည့်မှုကျူလွန်ခဲ့ကြောင်းဝန်ခံခဲ့ပါတယ်။တရားခဲ့ရဲ့ထွက်ဆိုချက်များအရမက်စကယ်ဂူရီရဲ့ခန္ဓာကိုယ်ရုပ်ချင်းကို၎င်းမိသားစုနဲ့အတူရှိရာကန်ကယ်စီရက်စီဒန့်မှာပြန်လည်တူဖော်ခဲ့ပါတယ်။မက်စကူရာရဲ့စီရင်ချက်ကိုတရားသူကြီးအကောနစ်ကစကိုက်ကနေတဆင့်အမှုကိုကြားနာခဲ့ပြီးစီရင်ချက်ကိုချမှတ်ခဲ့တာဖြစ်ပါတယ်။ဒီဆုံးသူမက်စကယ်ဂူရီရဲ့အမိဖြစ်သူကာရန်စမစ်ကလည်းစကိုက်ရဲ့ချိန်ဆက်မှုကိုပြုလုပ်ပြီးမက်စကူရာရဲ့စီရင်ချက်ချမှတ်ခြင်းကိုဝေရောက်ကြားနာခဲ့ပါတယ်။၎င်းကသူမရဲ့တာဖြစ်သူကိုရက်ဆက်စွာတက်ခဲ့ရခြင်းနဲ့တရားခံကသူ့ကိုယ်သူဖျားသခင်လိုများချိန်မနေကြလားဆိုတာအမှန်တကယ်သိကျင်တယ်လို့တိဆုံးသူရဲ့မိခင်ကာရန်စမစ်ကပြောကြားခဲ့ပါတယ်။စိတ်ပိုင်းဆိုင်ရာကြားနာမှုတွေပြုလုပ်တဲ့အချိန်မှာတော့မက်ဂူရာကတရားရုံးနဲ့မက်ဂူရီရဲ့မိသားစုကိုသူမရဲ့လိုရက်တွေအတွက်ခွင့်လွှတ်ပါလို့တောင်းပန်ခဲ့ပါတယ်။ဒီမှာကိုယ်တိုင်လည်းသူမဖခင်ရဲ့ချင်းချောက်မှုတွေကြောင့်သူမကိုယ်တိုင်လည်းတားဖောင်ဖြစ်ခဲ့ရပါတယ်လို့ပြောကြားခဲ့ပါတယ်။ကျမကဂူရီရဲ့မိသားစုကိုနာကျင်စေအောင်တာမကသူမရဲ့ကိုပိုင်မိသားစုတွေလည်းနာကျင်နေရပါတယ်။အသက်55နှစ်အရွယ်ရှိလာရီမက်ဂူရီယာကသူမရဲ့ဖခင်အရင်မဲဖြစ်ပါတယ်။လူတက်မှုကျူးလွန်ပြီးတဲ့နောက်ပိုင်းမှာမက်ဂူရီယာကသူမရဲ့ဖခင်အရင်ဖြစ်သူလာရီမက်ဂူရီယာနဲ့လက်ချလိုက်ပါတယ်။မက်ဂူရီယာရဲ့အမဖြစ်သူအန်နာတို့ငယ်ရှင်ကလေးက၎င်းတို့ရဲ့ဖခင်လာရီကလိမ္မာဆိုင်ရာကျူးလွန်မှုနဲ့ထောင်ချနေတာပါ။1998ခုနှစ်ဇူလိုင်22ရက်နေ့မှာအသက်6နှစ်မှ12နှစ်ကြာကလေးငယ်တဦးကိုလိမ်မိုင်းဆိုင်ရာကျူးလွန်ခဲ့သောကြောင့်2019နှစ်ခွဲခန့်ကြာခံခဲ့ရကြောင်းဗာဂျီးနီးယားလိမ်မှုဆိုင်ရာကျူးလွန်သူမှတ်တမ်းမှာဖော်ပြထားပါတယ်။ဒါကြောင့်မက်ဂူရာကငယ်ရှင်ကလေးကသူမရဲ့မွေးစားမိဘတွေဖြစ်တဲ့အင်လန်ဟော်လန်နဲ့ဂရင်းဟော်လန်တို့ရဲ့လက်ထဲမှာပဲကြီးပြင်းလာခဲ့ရတာပါ။သူမရဲ့မွေးစားမိဘတွေကတည်ဆုံးသူရဲ့မိခင်ဖြစ်သူဘလောက်ထိနာကျင်နေမလဲဆိုတာနားလည်တဲ့အတွက်ကြောင့်အားလုံးရဲ့ကိုယ်စားတမ်းမှန်ပါတယ်လို့ပြောကြားခဲ့ပါတယ်။မက်ဂူရာရဲ့ဖခင်ရဲ့ထိ ंछ ုံမှုတံကိုခံခဲ့ရတဲ့အချက်ကိုစဉ်းစားပြရန်နဲ့မက်ဂူရာရဲ့ဖြစ်ဆိုချက်တွေကဖြစ်နိုင်ခြေရှိမရှိပြန်လည်သုံးသပ်ပြရန်တရားရုံးကိုရှောက်ထားခဲ့ပါတယ်။တရားရုံးရဲ့မှတ်တမ်းများအရလာရီကသူမရဲ့တမီးရင်းဖြစ်သူမက်ဂူရာနဲ့အဆင်မပြေရှိနေခဲ့ပါတယ်။လာရီကမက်ဂူရာနဲ့သူမရဲ့အမဖြစ်သူအန်နာရုကိုကွဲခွာသွားအောင်ပြုလုပ်ခဲ့တာပါ၎င်းတို့အားလုံးကပြည်နယ်တစ်ခုချင်းစီမှာနေထိုင်ခဲ့ကြတာဖြစ်ပြီးထို့အချိန်မှာမက်ဂူရာကတော့သူမရဲ့ယောက်ျားဖြစ်သူမက်ဂဂူရီနဲ့အတူအင်ဒီယားနားမှာနေထိုင်ခဲ့ပါတယ်လာရီကသူ့ရဲ့သမီးတွေကို၎င်းရဲ့အိမ်သူခေါ်ဆောင်သားရဲ့အတွက်ကားဖြစ်ခေါ်ဆောင်သားခဲ့ပါတယ်အစီအခံစာမှတ်တမ်းများအရာမက်ဂူရာတို့တာဖာတော်ဦးနဲ့မက်ဂဂူရီတို့ကစကန်ကက်စရီကိုထွက်ခဲ့ကြပါတယ်။မက်ဂဂူရီကမက်ဂူရာနဲ့ဗလတိုင်းတွေမှာအတူတောက်ဖို့အတွက်စပြည့်ဝိုင်းကပလင်းဝယ်ခဲ့ပါတယ်။၎င်းဝိုင်းပလင်းနဲ့ပဲမက်ဂဂူရီရဲ့ကောင်းကိုရှိုက်ခွဲခဲ့ပါတယ်။ပြီးတော့မက်ဂဂူရီကိုတွေ့ဖြစ်ချင်အောင်ထားပြီးငွေစေးပါဝင်တဲ့အရေးတွေကိုထိုးတင်ခဲ့ပါတယ်။မက်ဂဂူရီကိုနှစ်ရက်သုံးရက်ကြာနှိပ်စက်ပြီးနောက်ပိုင်းရက်ဆက်စွာတက်ခဲ့ပါတယ်။မက်ဂဂူရီကသူမနဲ့ပတ်သက်နေတဲ့သူဖြစ်တာကြောင့်တက်ခဲ့ရတာပါ။ဘာလို့လဲဆိုတော့သူမရဲ့ဖခင်ကသူမဘေးနားမှာအခြားဘသူမှမလိုချင်တာကြောင့်ဖြစ်ပါတယ်လို့ဖတ်ဆိုခဲ့ပါတယ်။မက်ဂဂူရီကိုတက်ပြီးတဲ့နောက်လူသက်သမားမိသားစုရဲ့အိမ်နောက်ဖက်မြေကြီးထဲမှာမက်ဂဂူရီရဲ့အလောင်းကိုရေမြုပ်ခဲ့ပါတယ်။နောက်တော့ပဲအကြာမှာတော့မက်ဂူရီနဲ့သူမရဲ့ဖခင်အရင်ဖြစ်သူလာရီတို့ကဗာဂျီးနီးယားမှာပဲတက်ခတ်ခဲ့ကြပါတယ်။2020ခုနှစ်အောက်တိုဘာလမှာတရားရုံးကမက်ဂူရာကိုလူသက်မှုနဲ့ထောင်နဲ့အနှစ်40ချမှတ်ခဲ့ပါတယ်။
မက်ဒူယာရဲ့ဖခင်ဖြစ်သူလာရီကိုတော့ထောင်နဲ့တသက်တကျွန်းအမိန်ချမှတ်ခဲ့ပါတယ်။တရားခဏ်ရဲ့အမဖြစ်သူအန်နာကတော့လူသက်မှုမှာပူးပေါင်းကြံစည်မှုအတွက်တရားရုံးကနေအမိန်မချရသေးပါဘူး။အဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ပါတယ်နော်။Twitter channel မှာတင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုနောက်လည်းဝင်ရောက်ကြည့်ရှုပေးဖို့အတွက် YouTube မှာ Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ Facebook မှာလည်းထူးခြား page လေးကို Like and Follow လေးလုပ်ထားပေးပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။